မူဆက်105မိုင်ကကျင်းစန်းကျော်ဂိတ်မှာတရုတ်နိုင်ငံကိုတင်ပို့မဲ့ဖိအားတခွားတည်တည်တင်ကုန်ကားအစီးရေ2000ခန့်ပိတ်မိနေတယ်လို့အရှိမြောက်တကားများပိုင်ကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်ဦးအောင်ကျော်မိုးကပြောပါရယ်ဒီလိုပိတ်မိနေရကြောင်းလက်ရှိကုန်ကားအချို့မှာပါလာတဲ့တည်တည်တွေပုတ်တာရက်လွန်သွားတာကြောင့်ဈေးကောင်းမရတာနဲ့ကုန်ကားဈေးနှုန်းတွေတက်နေတာတွေဖြစ်ပွားနေတယ်လို့ဆိုပါရယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမူဆက်တည်တည်ဝလံကုန်စည်တိုင်းမှာဒီကနေ့သတင်းစာရှင်းလင်းပွဲတစ်ခုကိုလည်းပြုလုပ်ခဲ့ပါသေးတယ်အချိန်တွေကအခုကတော့အဆိုးဆုံးရောက်သွားပြီပေါ့အဲ့တော့လမ်းပေါ်မှာလည်းကား400လောက်ကျန်တယ်နောက်ထပ်ကျလာတဲ့ကားတွေနဲ့ဆိုအခုစတီးရောင်းဝဲနှမ်းမှာကအစီးရေ1000ဝန်းကျင်လောက်ဖြတ်သွားပြီလမ်းပေါ်မှာဒီစီးအောင်စုလမ်းပေါ်မှာအဓိက300လောက်ရှိနေသေးတယ်အဲ့တော့အားလုံးပေါင်းလိုက်လို့ရှိရင်စုစုပေါင်းအစီးရေ2000ဝန်းကျင်ဆိုအဆိုးဆုံးအချိန်တွေရောက်သွားပြီပေါ့လောလောဆယ်အရေးကြီးဆုံးကတော့ကိုလိုကားဖိတ်တဲ့ပြဿနာပဲကားဖိတ်တော့ကျတော့ဒီပေါ်မှာနောက်ပုံစိမ့်တွေဖြစ်တဲ့အတွက်ကြောင့်ဒီအခုလမ်းပေါ်ကကားတွေဆိုလို့ရှိရင်ဒီအတီးတွေဒီဒေးရဖို့ဘလို့မှမျောလင်းလို့မရတော့ဘူးတရုတ်ဘက်ခြမ်းရဲ့ရွှေလီပြည်မဆက်ဆံရေးဌာနကလူဝင်မှုကြီးကြပ်ရေးစနစ်ပြောင်းလဲဖို့မြန်မာဘက်ကတီးတွေတင်ပို့တဲ့ဂိတ်ကိုပိတ်ထားတာကြောင့်တီးကားတွေပိတ်မိနေတာပါဒီကိစ္စရနဲ့ပတ်သက်ပြီးနိုင်ငံအစိုးရချင်းချိတ်ဆက်ပြီးဖြေရှင်းပေးနိုင်ဖို့သက်ဆိုင်ရာဌာနတွေကိုအစစ်အစစ်တင်ပြပြီးတောင်းဆိုမှုတွေပြုလုပ်သွားမယ်လို့သိရပါတယ်ပွင့်လင်းရသည့်ဖြစ်တာကြောင့်ကုန်သွယ်မှုတွေစတင်နေပြီးတရုတ်နိုင်ငံတို့တီးကားတွေအများပြားတင်ပို့နေချိန်မှာအခုလိုဖြစ်ပွားခဲ့တာပါဒီလိုဖြစ်ပွားခဲ့တာနဲ့ပတ်သက်ပြီးဒီဇင်ဘာ28ရက်က105မိုင်စီးပွားရေးဆောင်ဥဆောင်ညွှန်ကြားရေးမှူးနဲ့တည်တည်ဝလံကုန်စည်တိုင်းတာဝန်ရှိသူတွေကတရုတ်နိုင်ငံရွှေလီမြို့တော်ဝန်နဲ့တွေ့ဆုံညှိနှိုင်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အခုလိုတရုတ်နိုင်ငံဘက်ကကျင်းစန်းကျော်ဂိတ်ကိုပိတ်လိုက်ခြင်းဟာကုန်သွယ်မှုတည်တံ့တစ်လျှောက်ပထမဆုံးအကျင့်ဖြစ်တယ်လို့ဆိုပါတယ်။